က်တော်ရေးဥပဒေပုံမှား66ကာကြီးနဲ့နိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှား905ခါဝေးတို့နဲ့တရားစွဲဆိုခံထားရသူမောင်ဆောင်ခန့်ဟာမတ်လ22ရက်နေ့ရုံးထုတ်နေစဉ်အတွင်းအချုပ်သားတဦးကတန်ကျိုးနဲ့ဦးခေါင်းကိုရိုက်နှက်ခြင်းခံခဲ့ရပါတယ်။မတ်လ22ရက်နေ့ကကြပြားဆရာမောင်ဆောင်ခါကိုရွှေပြည်သားမျိုးနဲ့တရားရုံးမှာရုံးထုတ်ဆစ်ဆီနေစဉ်အချုပ်ခန်းထဲမှာအချုပ်သားတဦးကအပေါ့သွားမယ်လို့ပြောပြီးအပြင်ထွက်စဉ်မှာမောင်ဆောင်ခါရဲ့ဦးခေါင်းကိုခြိနှောင်ထားတဲ့တန်ကျိုးနဲ့ရိုက်နှက်ခဲ့တာဖြစ်ပါတယ်။မောင်ဆောင်ခါရိုက်နှက်ခံရတာနဲ့ပတ်သက်ပြီးသူ့ရဲ့မိသားစုဝင်တဦးကအခုလိုပြောပါတယ်။ဒီကျွန်တော်တာထုတ်ကြရကြတော့မိရလေးလာမယ်။မိရရဲ့ဓာရီကဒီကနေ့ပွားလိုက်လို့ရှိရင်တို့နည်းနည်းကြည့်ကြပါဆိုလမ်းကြောင်းကဖြစ်မှာဟုတ်လို့ဒီရက်ကိုတို့ကတွေ့ကုန်ပြီဒီရက်ကိုပါလာတဲ့ရုံးတို့ပါလာတဲ့ကောင်တွေကအဲ့လိုပြင်တာအချင်းချင်းဒီနေ့ဥစွာဒီကျွန်တော်သားကိုတို့ကပုံချာသူကြောင့်ငင်းကြောင့်ပါချင်လို့မရရိုင်းနဲ့ခံရမှုကြောင့်မောင်ဆောင်ခတ်ရဲ့နောက်စင်မှာဒဏ်ရာရှိသွားပြီးအင်းစိန်မျိုးနဲ့ပြည်သူစေုံကြီးကိုတက်ရောက်ပြီးစေကူတမှုခံယူခဲ့ရတာဖြစ်ပါတယ်ကြပြားဆရာမောင်ဆောင်ခတ်ဟာပုံရိပ်မိရှိကြပြားကို Facebook မှာရေးသားမှုကြောင့်နိုင်ငံတော်သမ္မတအကြီးညိုပြည့်စုံသည်ဟုဆိုကတရားစွဲဆိုခံထားရတာဖြစ်ပါတယ်